အားလုံးတာဝန်များကိုယ်ကျန်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။ယနေ့ဒါသနာတော်နဲ့2564ခုနှစ်လူတော်ဟာကောသာတက္ကရာထောင်းတော်ရာ84ခုနှစ်ပြည်သူလာပြေကျော်14ရက်နေ့အဖြစ်နေ့ခရစ်နှစ်2021ခုနှစ်ဖေဖော်ဝါရီလ10ရက်ကြာသာပြည့်နေ့ဦးသိစေကို50ရက်25ပါဆိုတော့အဲ25ပါဆိုတော့ဘုလိုမိလိုက်နာပညာပါဠိတော်ကလာရှိရာဖြစ်ပါတယ်။တဲ့တပည့်များကိုအခါကတင်ဆောင်းလျှောက်ခြင်း ဆရာဆိုတာကိုနောက်မှရှင်တစ်ခုအဆုံးမဟုတ်လိုက်နေတဲ့တပည့်တွေအခါခါသိဆောင်းလျှောက်ကြရပါတယ်။အဲ့တပည့်များအီမီဝဲအမီဝဲအတီရှင်တော့တပည့်များရေမေ့လျော့ဒီမေ့လျော့ဒီကိုတီရှင်ဒါတွေကမေ့ဝဲမေ့ဝဲတဲ့တပည့်တွေလောက်တင်တာမလောက်တင်တာအဲ့ဒါပြောတာပါနော်။မေ့လျော့မေ့လျော့သူတို့သတိမေ့လျော့ချွတ်ချော်ပြောနေသလားမနေဘူးလားဘောနော်သူတို့လောက်မလောက်တယ်မေ့လျော့နေသလားဒါပြောတာနော်။ နံပါတ်၄တပည့်များ၏အိယာနေရာကျမ်းမာရင်းကိုသိခြင်းအိယာနေရာအစဉ်မပြေကျမ်းမာရေးနံပါတ်၅တပည့်အနာရောဂါရှိမရှိသိခြင်းနာရောဂါရှိမရှိနံပါတ်၆စားတော့ဖွယ်ကြမရသိခြင်းအစာရေစာပြည့်စုံမပြည့်စုံတန်ခါတင်ကတော့ဒါအစဉ်အမြဲတမ်းအရေးကြီးတယ်နော်ကိုတပည့်တပည့်ကိုတောင်းဝန်ယူထားတဲ့တပည့်တွေစားစရာနေစရာပြည့်စုံလားမပြည့်စုံဘူးလားနော်သူတို့အဲ့ဒါဘာတွေများလုပ်နေကြသလဲဒါတွေကိုဆရာက အယုံပြုနေရမှာနော်နောက်တစ်ခုတပည့်များအကိစ္စအထူးရှိမရှိကိုသိခြင်းတပည့်တွေကိစ္စအထူးကိစ္စတွေတော့အကြောင်းကိစ္စဘာများရှိတယ်လဲဘုနော်ခုဖြစ်စင်တာကြီးတွေးလို့မရအောင်ဆရာဆရာအဲ့တော့တချို့ကအတ္တနဲ့ကြီးသွားတယ်ဘုနော်အတ္တကြီးတဲ့ခါကျတော့ခုဖြစ်စင်တာပဲသွားတွေးတယ်သူတို့မှာဘာကိစ္စအထူးရှိတယ်ဘာအကြောင်းအထူးရှိတယ်ဆိုတော့ဟိုကစုံစမ်းရတယ်ဘုဆုံးနံပါတ်၈စားတော့ဘယ်ကောင်းစွာစစ်စစ်ဝေ
ပေးခြင်းဆရာစီလာတဲ့ဆိုတဲ့တပည့်တွေဟာပညာသင်ကြားဖို့လာကြတာဖြစ်တဲ့အတွက်တပည့်တွေပညာတတ်အောင်ပညာတွေတုတ်တအောင်အားပေးခြင်းများပါမယ်။နောက်ပါတစေတပည့်တို့ပေါင်းသင်အပ်သူများကိုသိခြင်းမိမိတပည့်တွေအပေါင်းသင်မှားနေလားမမှားဘူးလားဆိုတာပေါင်းသင်တဲ့ပုံစံတွေကိုသင်ကြားပေးရမယ်။နောက်ပါစတဲ့တပည့်တို့ရဲ့ရင်းရွာတွင်အပေါင်းသင်ကိုသိခြင်းရတဲ့ရွာထဲမှာပစရိနဲ့ပေါင်းနေတယ်လေဆိုတာလေဆရာရဲ့တောင်းပါကိုကေဘွာရီဘာဒီမှာအပ်ထားတယ်ပေါ့နော်ဒါဆန်ဆရာသမားတွေတောင်းရှိတာပေါ့ကိုတပည့်တွေဘယ်သူနဲ့ပေါင်းနေတယ်လဲဘာတွေတုံနေတယ်လဲဒါအုပ်ချုပ်ထင်းနေတဲ့ဆရာတွေကတောင်းရှိတယ်နော်ဒါဇင်းတို့ကြည့်ရှုကြမှာဖြစ်ပါတယ်နောက်ပြတော့တပည့်များကြီးနံပါတ်7နဲ့တပည့်တွေကြောင်းအတွင်းအပေါင်းအသင်းကိုသိခြင်းကြောင်းထဲမှာဘယ်သူနဲ့ပေါင်းနေတယ်လဲဆက်တော့တပည့်တို့နဲ့ပြည့်ရဲမှုကိုမပြုခြင်းတပည့်တွေနဲ့ရှင်လာမောလာပြည့်ရဲပြောင်းလောင်မလုပ်ပါနဲ့တဲ့မယုံမသိမလိမစားဖြစ်မယ်ပေါ့အရေးကြီးတဲ့အခါပြောဆုံးပါလို့မနိုင်မနေဖြစ်မှာဆိုလို့နံပါတ်7တပည့်တို့နဲ့အရောတော်အရောဝယ်မှုမပြုခြင်းနံပါတ်5တပည့်တို့ကိုအပြစ်မြင်တော့လဲသိခံခြင်းနောက်တပည့်တစ်ပါးနဲ့အပြစ်မြင်ပေမဲ့ကိုယ်ပေါ်ပြင်မာတာတွေကလေးဆိုတော့တပည့်ဆိုတာလည်းကလေးဆိုတော့နားလဲသိမြင်နိုင်မှာမရှိတဲ့အခါကျတော့မယုံမသိအလွဲချော်လုပ်တတ်တယ်ပေါ့နော်အဲဒါအဲ့ဒါတွေကိုသိခံရမယ်ဆက်လျှောက်တပည့်ကိုအယုဒ္ဓိမပြုခြင်းတပည့်တွေကိုဆရာကအယုဒ္ဓိပြုတယ်ဆိုတာမားရနော်တချို့အစဉ်တခုမြင်မှုတယ်သူရှင်ဆရာတယောက်ကကလေးတွေကိုထိုင်ကြတော့နေတာမားရွနဲ့အကြောင်းအရာတခုပဲနော်တော့ကမှပြောင်းပြန်ခြင်းဖြစ်နေအယူသည်ပေးရမယ့်ဆရာကိုအယူသည်မပေးဘဲနဲ့ဆရာကတပည့်ပြန်အယူသည်ပေးနေတယ်လို့ဖြစ်နေတယ်ဒါကြီးကမားနံပါတ်6ခွန်အတတ်ပညာကိုလှုပ်ဝက်တဲ့ကလှုပ်ဝက်ခြင်းတချို့တပည့်တွေကမာနသိကြီးတဲ့အဲကြတော့သူတို့လိုအဲ့လိုတပည့်တွေကိုဆုံးမဖို့ရတော့တချို့ပညာတွေကိုလှုပ်ဝက်ထားတယ်လှုပ်ဝက်ထားရမယ်တဲ့နံပါတ်7အတတ်ပညာကိုအကျဉ်းမထားတဲ့ကမထားခြင်းတချို့ပညာတွေကတော့အကျဉ်းကျဆရာလက်ဆုံးမထားတဲ့ကအကုန်သင်ပေးတဲ့ပေါ့နံပါတ်7ကိုတပည့်ကောင်းစွာတက်မြောက်စေလိုခြင်းတပည့်တွေကောင်းစွာတက်မြောက်စေလိုတဲ့စေရနာစီယာနံပါတ်20အတတ်ပညာကိုမမေ့နိုင်သောနည်းနဲ့သင်ပေးရပြောလို့ရင်ကစနစ်တကျမမေ့နိုင်သောနည်းနဲ့သင်ပေးရမယ်တဲ့21တပည့်တို့ရှေ့ကိုတိုး၍သင်ယူလိုစိတ်ဖြစ်ပေါ်စေခြင်းစာရည်သင်ယူခြင်းစိတ်အတတ်ပညာတွေသင်ယူလိုစိတ်ထထတန်တန်ဖြစ်လာတခါတည်းဆရာကစူးစမ်းရမယ်နေမျိုးမျိုးနဲ့
Number 22 တပည့်အပေါ်မေတ္တာစိတ်ထားရှိခြင်းတပည့်တွေပေါ်မေတ္တာစိတ်ထားရမယ်သူတို့ကြည်ဝါစေလိုတဲ့ချမ်းသာစေလိုတဲ့အောင်မြင်စေလိုတဲ့ Number 23ဘေးရရှိတဲ့ဟာတပည့်ကိုမစွန်ခြင်းဘေးရအလေရှိတဲ့အောင်တပည့်ဆိုတာကိုသားသမီးလိုပဲနော်အနေရတိုင်းစားဝတ်တောက်ဖွဲ့ရဆက်ခါရကွာဆောင်ရှောက်အောင်နောက်ပြတော့ဘေးရအလေရှိတဲ့ဟာမှလည်းအကာအကွယ်ရမယ်ဒီလိုရှိတယ်နော်အမှုပြုဝယ်နိုင်မမေ့လျော့ခြင်းဒါဆိုတော့ခုပြုပ်ကိစ္စတွေမှာတပည့်တွေပေါ်မှာမမြင်မလေးရောက်ဘူးငါစာစားပေးအောင်ပါပဲငါစာတင်ပေးအောင်ပါပဲဒီကလေးတွေကိုဘာလုပ်ပေးအောင်ပါပဲသူတို့ရဲ့ကိစ္စတွေကိုအလေးထားရဆရာဆိုတော့တပည့်ဆရာကောင်းဆိုတော့တပည့်ရဲ့ကိစ္စကိုအလေးထားရမိဘကသားသမီးတွေရဲ့ကိစ္စကိုအလေးထားတယ်လို့ပေါ့နံပါတ်25တပည့်ချွတ်ချွတ်မှားရင်တော့တရားဖြင့်ချင်းချင်းနော်တပည့်ချွတ်ချွတ်မှားရင်တော့တရားသဖြင့်ဆုံးမရမယ်ရင်ကြီးတော့လိမ္မာသွားဒါဆရာရဲ့အကုန်ကြီး25ပါပါနော်အဲ့ဒါတော့ဦးဇင်းတို့ဘယ်မှာလာတော့ဆိုတော့တဲ့ဘယ်မှာလာတော့ဆိုတော့မိလိနာပညာပါဠိတော်မှာလာရှိပါတယ်ဒီဦးဇင်းတို့နောက်တစ်ခုကတော့ဆရာကျင့်ငါပါပေါ့နော်ဒါသူမိတဲ့မိဘနဲ့မဆိုင်မဆက်နွယ်တဲ့ဦးဇင်းတစ်ခါတည်းဖြစ်ပြီးလိုက်ပါတယ်အတလဲတဲ့ပြည့်ပြင်းဆုံးမသိပ္ပမချံဘေးရန်စိကတင့်ရအပ်ဖို့ဆရာတို့ကျင့်ဖို့ငါပါတဲ့အတပညာသင်ပေးရတယ်သိပ္ပပြည့်ပြင်းဆုံးမတပည့်တွေကိုပဲ့ပြင်ဆုံးမရမယ်တို့တရားတို့တရားနီးကောင်းလမ်းညွှန်ပြသိပ္ပမချမ်းဘေးရတတ်ပညာတို့အကျွင်းမထားပဲကိုတက်တလောက်သင်ပြရဘေးရစိကာဖြစ်လာတဲ့အန္တရာယ်ကိုစိကာပြရမယ်သင်ရအပ်ဖို့အေးငါနာလုံးမလို့မရှိလို့ငါပြုစုမလို့မရှိလို့ငါဆောင်းဆောင်မလို့မရှိလို့ဆိုတဲ့ဘက်တွေကိုစုတ်ကဲမရပါဘူးတဲ့ကိုထက်ပညာတတ်တဲ့ပုဂ္ဂိုလ်တွေကိုကသင်မပေးနိုင်တော့ဘူးဆိုလို့ရှိရင်ကိုတက်တော်တတ်တဲ့ဆရာသမားတွေထံမှာသင်ရမှာအပ်ဖို့ပြရပါမယ်အားဆရာကျင့်ငါဗျအဲ့လိုကျင့်ကုန်တယ်နဲ့ပြည့်စုံတဲ့ဆရာကိုတပည့်တရားနဲ့ညီညာထားကြွားဆုံးမနာယူလာမှုကြိုးစီထာဏီလုံးကျွေးတင်တွေးအံ့ရတပည့်ရောမချွတ်ငါးခုသာညီညာထားကြွဆရာကဆုံးမတဲ့ကတယောက်တစ်ပေါက်မရှိဘဲနဲ့ညီညာညာလို့ကြထားကြွားရမယ်ညီညာညာဆုံးမနာယူရမယ်လာမှုကြိုးစီဆရာလာတဲ့ကခရီးဥချိုပြုရမယ်ထာဏီလုံးကျွေးဆရာကိုဆရာမမီးရဲ့စာရည်နေရည်ဝေရည်အလုံးကိုမိဘတို့ကစောင့်ရှောက်နေတာဖြစ်တဲ့အတွက်ကြောင့်မိဘထံပေါင်းပါလည်းပဲပြုစုလုံးကျွေးရတယ်သူဝေရဝဆာတွေပါတယ်ပေါ့နော်သင်ပေးတဲ့ဟောင်းသင်တွေးအံရောတဲ့ကိုကသင်လက်သင်ရမယ်ဆရာသင်တဲ့ဥစ္စာနားလည်အောင်တွေးရမယ်စဉ်းစားရမယ်အံနဲ့ဆိုတာကြက်တာဆိုတာနော်ကြက်ရမှတ်ရမယ်နောက်ပြတော့မမေ့မပြောက်အောင်ရွှေဖတ်တဲ့စေရဒီလိုလုပ်မယ်ဆိုလို့ရှိရင်တပည့်တွေကကျင့်ဝတ်နဲ့ညီတဲ့တပည့်တွေဖြစ်တဲ့ကြောင့်ပညာလက်တက်မှဖြစ်သလိုအဲ့ဒါအကျိုးရှိတဲ့တပည့်တွေတော်တဲ့တပည့်တွေဖြစ်သွားမှာပါနော်နောက်တစ်ခုဦးဇင်းတို့ဆရာဆိုတာလူကြီးဖြစ်တဲ့အတွက်ကြောင့်နာဂကုံ6ပါးနဲ့ပြည့်စုံဖို့လည်းလိုတယ်နော်တချို့ဆရာဆိုတာအကြီးကြီးပဲလေကျောင်းအုပ်တို့ဆရာတော်ဒီဘုန်းကြီးတန်ခါလောကမှာဆင်းကျောင်းထိုင်တို့မဟာနာယကဆရာတော်တို့ဒါဆရာတွေပဲအကြီးအကဲဆရာသမားတယောက်ဖြစ်ပြီဆိုလို့ရှိရင်ကြတော့နာဂကုံ6ပါးသာ노ကြာထကြွတနာတိခံဝေဖန်ထောက်ရှုပြီး6ခုကြီးသူကျင့်ရစွာ노ကြာဆရာဆိုတာတပည့်တွေနဲ့တူပြီးတော့ပြင်းနေလို့မရဘူးเนาะနူးနူးကြကြစီရတယ်ဝိရိယရှိရထကြွလုံးလထကြွဝိရိယရှိရတဏှာတိခံကိုအောင်ငယ်သားဒီကိုတဏှာတဲ့ကရုဏာစိတ်ရှိရတိခံဆိုတာသူတို့နားမလည်မသိလို့မို့ပြုမပြောမရှိတာတွေကိုတိခံရတယ်စိတ်မစိုးရဝိဘံထောက်ရှုဝိဘံဆိုတာအဲ့ဒါလှုပ်ပေးတယ်မလှုပ်ပေးတယ်အကျိုးအကြောင်းကိုဝိဘံစဉ်းစားနိုင်တယ်ဉာဏ်မျိုးရှိရတယ်ခေါင်းဆောင်လှုပ်ပြီးတော့အကြီးကဲလုပ်နေပြီးတော့ကိုဒီဟာကိုလုပ်လိုက်ရင်ဘယ်လိုအကျိုးဖြစ်သွားမလဲဆိုတာကြိုတင်မစဉ်းစားဘဲနဲ့လုပ်ရင်မကောင်းကျိုးတွေဖြစ်သွားကြမယ်ဆိုရင်ကိုနောက်ကလိုက်နေတဲ့ကိုအဆုံးမကောင်နိုင်နေတဲ့တပည့်တွေကနှိမ့်နာသွားနိုင်ပါတယ်ကိုတယောက်တည်းမဟုတ်ဒါမှမဟုတ်အကြောင်းကျိုးကိုဝေဖန်နိုင်ရမယ်ထောက်ရှုဆိုတာထောက်စာအကျိုးကိုထောက်ရှုနိုင်ရမယ်လို့ပြောတာအကြောင်းကိုဝေဖန်ရမယ်အကျိုးကိုထောက်ရှုစဉ်းစားနိုင်ရမယ်ဒါကကြီးသူကျင့်တဲ့အကျင့်ဝင်၅မျိုးနာယကကို6ပါးအနာယကကိုလို့ခေါ်တယ်နော်အကြီးကဲမဖြစ်တဲ့ပုဂ္ဂိုလ်တွေကနဘုတ်တင်ကိုင်းပင်လိမ့်မျိုးနွားသူခွေအား6ဝါနိုင်ကမတင်ထားတဲ့ဒါဆရာလို့တဲ့ပုံကိုဒီ6ချက်ကနေလွတ်ဖို့လိုတာပေါ့ဒါအကြီးကလောက်တဲ့ဆရာသမားလို့ဆရာတဲ့ပုံကိုကနဆိုတာကကနကတဲ့တဲ့မသွားဘဲနဲ့ဘေးတိုက်သွားပြီးတော့ဟာတဲ့သူကသူငါဆိုပြီးတော့မာနထောင်တတ်တယ်ငါဆရာပဲဆိုပြီးတော့မာနသိကြီးတဲ့ပုံကိုတွေကဆရာမဖြစ်တင်ပါဘူးနံပါတ်နဲ့ပုတ်တင်ပုတ်တင်ဆိုရာတိအလိုက်အကြောင်းပြောင်းတက်တယ်တဲ့မှားတာမှန်တာတင့်တာမတင့်တာမစင်စားဘူးနေရာတကာမှာသူကခေါင်းငိမ့်တက်တယ်သူများပြောသမျှနားယောင်တယ်ဒါပြောတယ်ကိုင်းပင်ကိုင်းပင်ကမာမမမ
ရှိရမယ်အစားမှန်ကန်တဲ့အယူမှန်ကန်တဲ့မအားမရှိရမယ်အဲ့လိုမရှိဘဲနဲ့ကိုင်းပင်လိုမျိုးလေယူရာလေတင်းရာရိမ့်တယ်နော်ရိမ့်ရိုင်းပြီးတော့နေတယ်တင်ကျိမ်မှုမရှိဘူးအဲ့လိုသူတို့ဘာကိုစွမှုအချုပ်နေတဲ့ဆန္ဒတော့အမြဲရှိတယ်သို့တော့သူ့တိုင်းကတက်မတ်တဲ့ပုဂ္ဂိုလ်တော့မဟုတ်ဘူးတဲ့ဒါကိုင်းပင်လိုပုဂ္ဂိုလ်မျိုးလည်းခေါင်းဆောင်နိုင်ကလူကြီးဆရာမဖြစ်သင့်ဘူးနော်လက်မျိုးလက်ဆိုတာလေတုံနှေးကံပြီးတော့သွာလာတတ်တယ်သွာလာနေတယ်ဒါမှမဟုတ်သူရက်လေတဲ့ကောင်ကသူ့ဘိုက်အောင်သူကပြန်တယ်သူ့ဘက်သူရက်တယ်လို့ပြောတာနော်အေးဆရာသမားအကြီးကဖြစ်ပြီးတော့တပည့်တွေပေါ့နောက်လိုက်နောက်ပါပုဂ္ဂိုလ်တွေပေါ့မငယ်ပဲနဲ့တခုကောင်ဆန်တော့တဲ့ပုဂ္ဂိုလ်ကိုကြီးပါကြီးပဲကိုကြီးတဲ့ပုဂ္ဂိုလ်ကတပည့်တပန်းမွေးပြီးတော့ဆရာမလုပ်တင်ဘူးအကြီးကမဖြစ်တင်ဘူးနောက်နွားသူနွားသူဆိုတာရှူရှူချက်ချက်ဒေါသထွက်တတ်တယ်နော်ဒေါသထွက်တတ်တယ်သူကတခါတည်းဘာဖြစ်လို့ဆိုလို့ရှိရင်အဲ့ဒါဘာမှအကြောင်းအကျိုးထောက်ရှုပ်ဝေဖန်လို့မရှိဘူးစိတ်လိုက်မှာပါလောက်တတ်တယ်စဉ်းစားဆင်ခြင်မှုနည်းတယ်ပေါ့နော်အဲ့လိုပုဂ္ဂိုလ်မျိုးလည်းဆရာမဖြစ်တင်ဘူးတဲ့နော်အေးသူစိတ်တဲ့စိတ်ကသူ့ကျိုးပြတ်တာလည်းသူလို့ချင်တယ်ဆိုတော့စွတ်ပြီးတော့လောက်တယ်နော်ဘာမှဆင်ခြင်စဉ်းစားဘူးခွေးအားလက်မျိုးခွေးအားခွေးအားဆိုတာအကျိုးကြောင့်ကိုစဉ်းစားပဲနဲ့သူကသူများဥဒံကြရင်လိုက်ပြီးတော့ဥတတ်တယ်ပေါ့နော်သူများလောက်ရင်လိုက်လောက်တတ်တယ်ခေါင်းဆောင်တယောက်အကြီးကဲတယောက်ဆရာသမားတယောက်တော့နေပြီးတော့အမာရမနာလုတ်တင်တာမလုတ်တင်တာကိုတပည့်တပန်းအတန်းဝင်တဲ့တင့်တော်တာမတင့်တော်တာဘာမှမစဉ်းစားဘဲနဲ့ခါသူများလုတ်တန်းလိုက်လုတ်တာပေါ့နော်ကိုလုတ်သမျှအရာထင်လားမထင်လားမသိအကြောင်းဟုတ်လားမဟုတ်လားမသိအဲ့လိုမျိုးဖြစ်မဲ့ဆိုအဲ့ပုဂ္ဂိုလ်ကတပည့်မွေးပြီးတော့နောက်လိုက်နောက်ပါထားပြီးတော့ဆရာသမားတယောက်ဖြစ်တဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးတဲ့ဒါဥစ္စာတော့နာဂကုံ6ပါးပေါ့နော်ပတ်သက်မှုရှိတယ်ပေါ့အဲ့လိုကြီးကဲဆရာသမားဖြစ်ကြတဲ့နာဂကုံနဲ့ညီတဲ့ပုဂ္ဂိုလ်တွေဟာကိုယ်ငယ်တဲ့ပုဂ္ဂိုလ်ကိုချင်းမြောက်ရတဲ့သင်္ခါဟာတရား၄ပါးဆိုတာလက်ရှိသေးတယ်။အဲ့ဒါကဒါနလူတန်းပေးကမ်းခြင်းတတ်နိုင်သလားပေးကမ်းချင်းမြောက်တာပါနော်။ဒါကကိုတတ်နိုင်မှာပါမတတ်နိုင်ဘူး။ပြရတာမလို့ကိုတတ်နိုင်ပေးကမ်းချင်းမှာဒါလည်းသင်္ခါဟာတရား၄မျိုး။အဲ့မှာကိုနောက်ကတပည့်တို့တချို့တပည့်တပန်းနေရာလေဟိုအဲ့လိုမျိုးပါနော်။သူတို့နည်းနည်းပါးပါကိုကချင်းမြောက်လိုက်တယ်။ဒါလည်းကိုတတ်သလားစောင့်ပါတယ်သူတို့ကကိုပေါ်ကိုစကားကိုနားထောင်နားလွယ်သွားတယ်ပေါ့နော်။နားထောင်ကတော့စောင့်ပါတယ်လွယ်ကူသွားတယ်အဲ့လိုပုဂ္ဂိုလ်ရှိတယ်။နဘနဲ့ပြရပါစားတစ်ချက်ဖွဲ့သောတကားကိုပြောဆိုခြင်းပြောတဲ့အခါမှာစကားပြောနှွံ့ညံ့မှုလို့ရတယ်နော်ငါဆရာသမားဆိုပြီးအထက်ဆက်နေပြီးတော့မောင်းမောင်းမာမာပြောမယ်ဆိုလို့ရှိရင်ဒါတော့ဟိုတလိ္ဆန်တော်မှသဘောကစကားကျန်လို့ရှိရင်လက်မခံဘူးလေတပည့်ဆိုတာလည်းလူပဲလူဆိုတော့သူ့ကိုမောင်းမောင်းမာပြောလို့ရှိရင်ဆရာသမားဖြစ်စဉ်ကတော့ပြန်မပြောတာပဲရှိရှင်ပဲဘယ်အဆုံးမကိုလက်ခံပါမလဲအဲကြတော့ပြရပါစားကိုဖြစ်စဉ်တာကိုဖြစ်ရအောင်စကားကိုနှွံ့နှွံ့ညံ့ညံ့ပြောတတ်ရနမတောအထာစရိယာနဖာအကျိုးကိုကြည့်ပြုကျင်ရတယ်နော်ဟာတဲ့အကျိုးရှိအောင်ပြုလို့ရတယ်တမာနတ္တာကိုနဲ့အတူထား၍မြတ်တာဆိုဆောင်ရရတယ်ဒါရောစတုကဒီပဲအင်္ဂုတ္တအပညာဝသင်္ဃဝထုတုံးမလားကိုနဲ့တူထားတယ်ဆိုတချို့တပည့်တွေကကြတော့နော်သူတို့နဲ့ဓာတ်တို့ရှင်းထားပြီးတော့ချင်းမြောက်ပါတယ်မြင့်တဲ့သဘောကြတာမျိုးရှိတယ်နော်အဲ့ဒါကိုယ့်အောက်ကပုံပုံတွေတချို့လည်းဟာတဲ့နမတေဘာတွေခေါ်ပြီးတချို့ဆရာသမားတွေရှိတယ်နော်ကိုယ်တပည့်တယ်ဆိုရင်နာမည်တပည့်ဖြတ်ခေါ်တာပါတယ်မရှိဘူး။အားလုံးဆိုတော့ဒါကအတိမတ်ပြတာနော်ဥပဇူကြီးဥစဉ်ပဇူကိုရင်ပဇူနဲ့နော်။တလေးတစားကြရတာအတိတ်ချာချာခေါ်တဲ့နာမည်ကိုဒါကဥစဉ်တို့ချင်းမြောက်ချက်တစ်မျိုးပဲလို့မှတ်ရမယ်နော်။အဲအရာသင်္ဃာတရား၄ပါးပေါ့ဒါဥစဉ်တို့ပြေဆုံးရမယ်အချက်တွေပဲပေါ့။နောက်တစ်ခုကဥစဉ်တို့ဒီလောကမှာတချို့ပြဿနာလေးတွေကပါရှိတယ်ဆိုတော့ဆရာသမားတွေနဲ့ပတ်သက်ပြီးတော့ရှင်နိခင်မှာတချို့ဟလာဆရာတွေဆုံးမတဲ့အပေါ်မှာခိကနာအနေထားရဝိပန္နတွေရှိနေတယ်ပေါ့အဓိကပြဿနာဟုဆိုရင်ရိုက်ပြီးတော့ဆုံးမတဲ့ကိစ္စပေါ့နော်အဲ့ဒါဦးဇင်းတို့စာရကတခုဦးဇင်းပြောရှင်တယ်နော်ဒီနေရာမှာတိလမုတ်တိဇ္ဇဆိုတာဦးဇင်းတို့စာမှာရှိတယ်တိလမုတ်တိဇ္ဇကဒေါသကြီးတဲ့ဉာဏ်တစ်ပါးအကြောင်းမြတ်စွာဘုရားဟောထားတယ်ဟုတ်တော့ငါအားလည်းဘာလို့လဲပြပြပြမြတ်မင်းမင်းပြတတ်ချင်းမြတ်မင်းကဒီတိလမုဒိဇတ်ကိုဇလန်းတော့အချင်းပြောပြမယ်နော်ဒီတိလမုဒိဇတ်ကနှမ်းယူစားတဲ့မင်းသားလေးတယောက်ပေါ့နော်နှမ်းခိုးစားတဲ့မင်းသားလေးတယောက်တရားဆိုလို့ရှိရင်တချို့ကသူတို့ကြောက်ဖို့ပြသဖြစ်ပါနော်စတ်ထားရမှာလားတိလမုဒိဇတ်မြတ်မင်းကဒီသားတော်လေးကိုတက္ကသိုလ်ပြုကိုသွားပြီးတော့သူတို့ပညာသင်ခိုင်းတာပေါ့ပညာသင်ခိုင်းတော့ပညာသင်တဲ့ဘက်ဒီကအဲ့ဒါသူကအဲ့လိုပညာသွားတင်နေတဲ့ဘယ်လိုလုပ်တော့ဆိုတော့သူကအဲ့မင်းသားလေးကသူ့ဆရာစီမှာနေနေတဲ့အချိန်အတက်ကိုတင်နေတဲ့အချိန်မှာဆရာနဲ့ယေရှုသွားတဲ့ခါမှာသူယေရှုသွားတဲ့လမ်းမှာ
ตะกามะอัตติจิอนุตมิยิเตียวก็หน้าเนี่ยขอตัวนี่ล้านน่ะสอบเมนาเลยไอ้หน้าผู่เลยกูตัวมีเนี่ยคําซ้าจินน่ะนั้นตะสุอยู่ซ้าเห็นมั้ยเอาไอ้ตะกามะยิอ่ะแล้วเว้ยดิลุลุเนี่ยซ้าจินซะกะเลซะซ้าจินซะผู่ซ้าดาเว้ยนี่มาบ่าสุบิแล้วบ่ามันไม่เอาคือเราเอาติยะแล้วตัวอันนั้นซ้าเนี่ยบ่ามันไม่เอาเด้อต้องยังจองนี่มาแล้วอันนั้นซ้าได้อาคามา ไม่ผิดหรอกดาสรุปเสร็จแล้วงาตุเสียเอาเปล่ามาเว้ยทีนี้เราสรุปแล้วอันนั้นตัวเฮ้เสียเสียตะเบ้ฮะงานั้นนี่ก็อยู่ซะเลยสรุปเสียก็ตะดุตะเบ้ละเสร็จดาไปสรุปหลุดดาเลยสรุปเอ๊ะเสียตะเบ้อันนั้นตะสุตะสุมะเนี่ยตะสุตะกินนี่ตะสุนั้นตะสุตะอยู่ซะละต้องสุดออกสิไปจ่ายจุ๊บพิซิโกนออกมาไตหน้าวะเนาะดาเนี่ยตุเสียไล่เสร็จสุดดอก ตุ๊ดเป้ไอ้มาขนาดนั้นอยู่ซะแล้วเมนาตุ้ยတော့ဒါလည်းချိန်နဲ့ရိုက်ပြီးဆုံးပါအဲ့ဒါဆုံးပါတဲ့အခါကျတော့သုံးချက်ရိုက်ပြီးဆုံးပါတော့ဆုံးပါတော့အဲ့မင်းသားကမင်းသားကမင်းသားကမင်းသားရှိတဲ့အခါကျတော့မကျင်တော့ဒီဆရာတွေ့မယ်သူကြောင်းပါလေတော့ငါ့ကိုရိုက်ပြီးတော့ဆုံးပါတနေ့ကျတော့ငါဘယ်ရင်ဖြစ်ရင်တွေ့မယ်ဆိုတော့ဗျာညှို့ထားတယ်အဲ့ဒါနဲ့အဲ့မင်းသားဗာရာဏသီပြန်ရောက်တော့
ဆရာတိမယ်ဆိုပြီးတော့ဆရာကတော့ပြန်တယ်ဆိုတော့သူကတတ်ဖို့ခေါ်လာပါတော့အမှန်ကဆရာကတိတယ်နှစ်ကျင်းသုံးကျင်းခေါ်ပြီးမယ်လို့မလာဘူးကွာမလာဘူးနောက်သူအတက်ရတော်တော်လေးကြီးမှာငယ်တော့သွားတဲ့ခါမှာလူငယ်လူရဆိုတော့သူစိတ်ထဲဆရာလွတ်တယ်နော်ဒါအဲ့မင်းတော်တော်အတက်ကြီးပြီးတော့မျက်စိမအရွယ်တော်တော်စင်စင်နားလေနိုင်စွာရှိတဲ့အရွယ်ပြီးတော့နိုင်စွာရှိတဲ့အရွယ်ကြမှာသွားတယ်သွားတဲ့အခါမ
ကပုံနာတယ်ခေါ်ပြီးပြင်ပြထန်လာတဲ့ဆရာကဘောသားထပ်ပြီးသူကဆက်ရတော့တန်ရကိုအောင့်မေ့တာဘောနော်ငါငယ်တုန်းကဒီဆရာဆိုင်ခံရတယ်နတ်တဆုပ်ဆောင်ဆိုပြောဒီမှာခါထားလေးတွေရှိတယ်အစ္စာပိမေတံမနတိဇာမန်တွန်တိလာမုတ်ထေရဘာရမံခေတောရတ္ထရာအနုတာလိနာနုဇိဝိတေနမရတိဇေနာတိယမနာကတာဇာမန်ဘာဟာခေတောတိတ်ခတ်တော့အနုတာရလည်းကြီးဆိုပြီးခါထားလေးပြောတယ်နော်ဇမနာဘုံနာတုံတင်တိလမုတ်တရားနတ်တဆုပ်ဆောင်မာငါဘာရနမောင်း၌ခေတောကံစေ၍လက်ထိယာဝါချံစိဖြင့်မာငါဇံအနုတာလည်းအကျဉ်းရိုက်ခြင်းကိုပြုတယ်ဇံအနုတာထုနာရခြင်းကိုဣဇာဝိဇနိတံအောင်လည်းမေငါခြင်းမနတိစိတ်နဲ့အောင်းမင်းမိပါတယ်ပြောတယ်ငါတင်ဟာငါနာလေးတဆုပ်စားတာနဲ့ငါ့ကိုလက်ကနေကင်ပြီးတော့ရိုက်ခြင်းပြုတယ်အဲ့တန်ဟာအဲ့အနာခုချင်းတွေ့ငါစိတ်ထဲမှာနာတော့မယ်လို့ပြောတယ်ဟဲပုံနာဇမနာပုံနာဇိနာအချင်းဆောင်တော်တယ်မမငါ့တဏိကအထံအာဂရောလာတဲ့အသည့်ဖြစ်ရန်အချင်းဆောင်ကိုမငါ့ရောဘာရလက်မောနဲ့ခေတော်ကံစတိတ်ခတ်တော်သုံးချင်အနုတာလျာတသမတော်တော်တယ်စီပိတဲ့အတတ်နဲ့နာမရတိနာတို့မွေလျော်ရောင်တကားတင်းငါခေါ်ရလာတာမားတာဘောတင်းငါတက်ဖို့ခေါ်တာလို့ပြောလိုက်ရင်ပဲအရိယောနရိယကုဗ္ဗန္တယောဒန္တိနာနိတိတိသာသနံတန်နာတံဝေဒဣတိနာဗဏိတာဝိတုအာရသမြတ်သောမင်းကြီးအရိယောမြတ်သောအကျင့်ရှိသောတောထုအကျင့်သူရောအကျင့်သူသည်အနရိယံမြတ်သောအကျင့်ကိုပဗန္တကျင့်သောသူဓာတိနာဓာမိနိတိတိတားမြစ်ရတယ်အရိယောအနရိယံကိုပဗန္တရောဓာတိနာနိတိတိမင်းကြီးလောကမှာညံ့နေတဲ့အကျင့်ရှိတဲ့ပုဂ္ဂိုလ်ဆရာသမားပေါ့နော်ဆရာသရာအဲ့ဒါဆရာသရာဟိုပညာရနဲ့ဆရာလို့ရတာမဟုတ်နော်ကိုကျင့်သီလလည်းကောင်းပါသေးတယ်ဒါနားလည်ထားဖို့လိုတယ်နော်အဲ့လိုဆရာဆိုတာကိုယ်တစ်ပတ်တွေပေါင်းပါနေတာကိုမြင်လို့ချင်းဓာန်ပြီးပြီးတော့ဆုံးမဓာန်မြင်ကြရတယ်။အဲဓာန်မြင်ရှင်ကိုသောသနာဆုံးမမြင်တယ်တဲ့ဓာန်တော်ဓာန်မြင်ရှင်စီနဝေရန်ရန်ကိုဒါရန်ပတ်မဟုတ်ဘူးလို့ပညာရှိတွေသိပါတယ်လို့ပြောတယ်။ရန်တော်မင်းကြီးဒီလိုရန်ညှို့ဖွဲ့ခြင်းကမထိုက်ဘူး။တကယ်လို့များကြုံမဆုံးမခဲ့ဘူးဆိုရင်နောင်ကလာမှာတင်မင်းကြီးဟာနှမ်းနေမှာပဲမုံနေနော်ဘဲကြီးမုံနှမ်းလို့တခဲဝယ်တွေကိုတော့အတီးတီးကျူစားလိုက်မယ်နော်အဲ့ဒီနဲ့နဲ့ကြည်လာပြီးတော့ဒါတည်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 ငယ်တွေလည်းအလွယ်တကူသူများပစ္စည်းကိုယူပြီးတော့စားလိုက်မယ်ပေါ့နော်တခိုးလေးရတယ်တခိုးကြီးဖြစ်မယ်ပေါ့အဲ့ဒီကနေပြီးလူရဖြစ်ပြီးတော့အဲ့ဒါဓမြဖြစ်မယ်ပေါ့အဲ့လိုဖြစ်တဲ့အခါမှာဥစ္စာနဲ့တော့ဖမ်းပြီးတော့ဘယင်းကိုသွားတိုင်မယ်သွားပြမယ်ဆိုလို့ရှင်အဲ့ဒါတခိုးကပြရတော့ဓာန်ကိုပြီးတော့မယ်တင်မင်းကြီးအဲ့ဒါခုလိုဘယင်းဖြစ်ကိုစားမှာမဟုတ်ဘူးတဲ့
တယ်မင်းလည်းစစ်စစ်မျိုးရတယ်ဆိုတာဆရာပြန်တော့ကျွန်တော်ကိုပြီးပြီးတော့ရချင်းပါပဲလို့အဲ့ဒါဖရာလောင်းကရှောက်တဲ့အခါမှာခြံရနေတဲ့အမတ်တွေပညာရှိတွေကလည်းပဲဆရာစကားထောက်ခံကြအရှင်မင်းကြီးတိတ်မှန်တယ်တကယ်လို့သာဆရာကမဆုံးပါခဲ့ဘူးဆိုရင်မင်းကြီးကဒီလိုဘယ်ရင်ဖြစ်ကြာနေစရာအကြောင်းမရှိပါဘူးဆိုပြီးတော့အဲ့ဒါဝိုင်းရှောက်ကြတော့ဘယ်ရင်လည်းပဲအသက်ရွယ်ကြီးရင်စဉ်းစားနိုင်တဲ့အရွယ်အတွေ့အကြုံများတဲ့အရွယ်ရောက်လာပြီဆိုတော့နားလည်သွားတာပေါ့နော်အဲ့ဒါနဲ့အဲ့ထိုခါမှာမင်းကဆရာကျေးဇူးမှတ်ပြုတော့ဆရာတင်ကအလုပ်လုပ်လို့စီစဉ်ကိုပေးပေးတယ်တဲ့ကျေးဇူးကြောင့်တင်းဆုံးမှလို့ငါဒီလိုပညာလုံးတော့အများလေးစားခြင်းကိုခံရတဲ့မင်းတပါးရှိကိုရောက်ခဲ့တယ်ဆိုပြီးတော့တက္ကသိုလ်ကြီးကဆရာကြီးကိုဒါမရတဲ့တကွာဆိုသူတန်းမျိုးကိုခေါ်ထားပြီးအဖအရာမှာထားပြီးတော့သူကတခါတည်းအဆုံးမခံပြီးတော့မင်းအဖြစ်မှာဌာနတွေဘာတွေပြုခုကောင်မှုတွေဘာတွေလောက်ပြီးတော့နိုင်ပါသူတွေကိုရောက်သွားတယ်အဲ့လိုဆက်တော့မှလာရှိတယ်အဲ့ဒါမကားတယ်ဝင်မှတော့အလိုရှိရနော်အဲ့လိုဆုံးမတာဆရာကောင်းနေရာလက္ခဏာဥစဉ်တော့အဲ့ဒါဒီနေ့ခင်ဗျာအပြဒနာအရာနော်မရရဘူးလို့ပါအဲဥစဉ်ဒေါသလျောက်လက်လွန်ချင်းလုံးဖြစ်သွားတာတော့ရှင်းရှင်းစမှာပါလေဒါအားတော့ဆရာသမားတွေဘက်ကဥစဉ်တော့စင်စင်ရမှာဖိုင်ပါနော်ကြိုက်တယ်ဆိုတာအတိုင်းတာတစ်ခုပဲရှိရမှာနော်အေးအဲ့ဒါတချို့ကပြောရုံဆိုတော့မရတဲ့ကလေးတွေရှိတယ်ကလေးဆိုတော့မသူလို့ရှင်လုံးမဟုတ်တယ်နားလေတဲ့အကျွဲလေးတွေမှမဟုတ်ဘူးဒါတော့ဆရာအနေနဲ့ဘုရားရှိခိုးရလို့ဆုံးမပါဘူးမဆုံးမရင်ဒီကလေးတွေအကျိုးဆွေရောက်ပါမှာတချို့ကြောင့်လည်းဥစဉ်တရနေကြနေရစိတ်တော်တော့တိတ်မကောင်းကျောင်းသားမျိုးတွေကကလေးတွေစိတ်ထားမကြိုက်ဘူးလေမကြတော့ဆရာမတွေကတခါတည်းသူတို့ကပြောလို့ရရမရရင်မပြောတော့ဘူးပြစ်ထားလိုက်တာအော်ဒီကလေးတွေနစ်နာမသွားဘူးလားဒါသဘောအဲ့လိုနော်ဥစဉ်တော့ဘိုးဘိုးရှိတော်မှာဆိုလို့ရှိရင်မင်းတို့မင်းနဲ့မချောက်ပြကြောက်ပါပါလားဇလန်မင်းတို့မင်းသားနေတော့ကသူဆရာကမချောင်ပြတဲ့ခိုင်းတယ်မင်းတို့မင်းသားရဲ့နာမည်ကမောင်လွန်ရယ်နော်ဒါချောင်ပြတဲ့ခိုင်းတော့မချောင်ပြတော့တင်းထားလိုက်တယ်တင်းပြီနောက်တစ်ရက်ကျတော့မောင်လည်းငါချောင်ပြရောဆိုတော့မချောင်ပြရမတွေ့ရှာလို့လည်းမရပြတော့မတွေ့ပြောင်းမချောင်ပြတော့သူဆရာကခေါ်ပြီးတော့ဆုံးမရှိုက်ပြီးဆုံးမဟာတင်းဒီငါချောင်ပြလောက်မြလုံချောင်အောင်မထင်းနေတယ်လို့ဆိုတင်းကြီးရင်ဘယ်ရင်ဖြစ်ရင်ဘယ်နဲ့လုံးမလို့ဆရာတော်ကဆုံးမအေးဒါကောင်းစဉ်ရှင်လို့စေတနာနဲ့ဆုံးမတာနော်မင်းတို့မင်းကြီးရခမည်းတော်တာယဝတိမင်းကြီးကလည်းဘာမှအပြစ်တစုံတရားမပြောသလိုမေတော်မိဖုရားကြီးကလည်းဘာမှမပြောဘူးပြောနေတာကဒီလိုရိုက်ပြီးတော့ဆုံးမရဆိုတာသဘောကတော့တော်စဉ်ရှင်နဲ့ကောင်းစဉ်ရှင်နဲ့ဟလာပါးစပ်နဲ့ပြောဆုံးမတာနားမဝင်တဲ့အတွေ့အကြုံတော့လုံးနဲ့ပြောလို့မရတဲ့တပည့်တွေကမရောက်တဲ့အပြစ်တွေမရောက်အောင်မဖြစ်တင်တာမဖြစ်အောင်စေရနာနဲ့ဆုံးမကြတာဖြစ်ပါတယ်နော်ဒါမှမဟုတ်ဥစဉ်နဲ့တစုံတည်းအပြစ်မပြောလို့ပါဘူးနော်ဆရာသမားတွေကခုံအောင်မိပြီးတော့ဆရာတွေကိုမပြစ်မှားကြဖို့မယုံမသိမလုပ်ကြဖို့ဆင်ပြောချင်ပါတယ်နော်အေးဒါဆိုဥစဉ်ဖြစ်လိုက်တဲ့အဖြစ်မှာဆရာခုံ25ပါအဲ့ဒါဆရာချင်းကို5ပါတပည့်ချင်းကို5ပါဆရာသမားဆိုတဲ့အကြီးကဲပုဂ္ဂိုလ်ကြီးရှင်တင်ကြီးတဲ့နာဂကောင်6ပါနာရဆရာလောက်ပြီးတော့တပည့်မမွေးတဲ့ပုဂ္ဂိုလ်ကြီးအဲ့ဒါဖြစ်တဲ့အနာဂါကို6ပါတပည့်တွေချင်းရောက်တဲ့အခါမှာအရာပြုလို့ရတဲ့သင်္ကားဝတ္ထု4ပါဒီနေ့ခေတ်ဖြစ်နေတဲ့ဆိုင်နဲ့ဆုံးမတဲ့ကိစ္စနဲ့ပတ်သက်ပြီးဥစဉ်အမြင်အားလုံးပြည့်ပြည့်စုံစုံအရာဖြေစားပြီးပြီလို့မှတ်ပါဒါ58ခုမြောက်မေခွန်းဥစဉ်အဖြစ်ဒါပါပဲနော်အားလုံးတော့ဒါအားတော်ပါတယ်ကိုကြီးချမ်းပါစေစိတ်ချမ်းသာနဲ့ပြည့်စုံနိုင်ကြပါစေ